ထိုင်းနိုင်ငံမှာဆေးကြောက်ကိုစေကူသားမှုအတွက်တရားဝင်အသုံးပြုခွင့်ပေးဖို့စီစဉ်နေတယ်လို့တာဝန်ရှိသူတို့ကAFPကိုပြောကြားခဲ့ပါတယ်။ကနေဒါ၊ဩစတြေးလျ၊အစ္စရေးနဲ့အမေရိကန်ပြည်ထောင်စုရှိပြည်နယ်ထက်ဝက်ကျော်အပါအဝင်နိုင်ငံအများစုမှာဆေးကြောက်ကိုစေးဖြစ်ဝါဖြစ်အသုံးပြုမှုကိုလက်ခံနေပြီဖြစ်ပါတယ်။ထိုင်းနိုင်ငံဟာအဲ့ဒီလိုလုပ်ဆောင်မဲ့ပထမဆုံးအာရှနိုင်ငံဖြစ